Taliban in it, so yata, attenta, yet any day, Ninjay Sunni worry, Satin, I all by your in it, Afghan Suyaka, Pian Lup, Bimelo, the Wotu Tari, Taliban Agenda, Liago, Sabi, Lupi, Nibi, Pibari, Taliban Agenda, Madam Niga, Nelson, Atoko, Pian Lup, Bibo, Afghanistan Paka, Ogola, Kuya Ma, Dibu Libe, A Liariga, a Yasha Sego, Ogola Saton Yama, San Lupi Libari, Dilu Pian Lup, Pida Ha, Sako Nija, Afghan Subway, Sonda Simi, Taliban, Afghan Suya. ညင်ကြေးရေးဆွေးနွေးပွဲတွေပြန်ဆောင်းနိုင်အောင်နိုင်ငံတော်အဖြစ်ခက်ရစေရေးရရှိတည်တက်အောင်ပြည်ရွယ်ပါတယ်ညင်ကြေးရေးဆွေးနွေးပွဲပြန်ဆောင်းဖြစ်ရင်တော့ကာတာနိုင်ငံမြို့တော်ဒိုဟာမှာပြုလုပ်ဖို့ရထားတယ်လို့သိရပါတယ်တာလီဘန်အကျဉ်းသားတွေအကုန်လွှတ်ပေးပြီးရင်တာလီဘန်တွေဘက်ကအရက်သားနဲ့စစ်ဖက်အကျဉ်းသားအလုံးကိုပြန်လွှတ်ပေးရမှာပါအကျဉ်းသားလေးလေးဟာဖေဖော်ဝါရီမှာလက်မှတ်
ပြန်လွတ်ပေးမယ့်နေရာကနောက်ဆုံးအတုပ်ဖြစ်ပြီး150လောက်ကတည်တံ့ကျထားသူတွေဖြစ်တယ်လို့သိရပါတယ်။